အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ရည်ဒီတစ်ခေါက်ဗီဒီယိုလေးကကျွန်တော်ဒီခွန်နာဘိန်းလေးရဲ့ original စီးပေါ့နော်ဒါတာထိုင်တယ်လေးနဲ့ပြန်ပြောင်းလို့လိုက်ပေးအောင်ဖြစ်ပါတယ်ဒီမျိုးစုံကျွန်တော်ဒီထန်ကောက်အမှားရှိတဲ့ဒီထန်နှကောင်းနှကောင်းပေါ့နော်လက်ကောင်နှကောင်းဖြုတ်ပါဦးခင်ဗျာထန်ကောက်ဖြုတ်ရတာရောလေကူပြီးတော့အခုဒီကျွန်တော်ပုံမှန်များတဲ့အခုဒေတာစီးရောအဲ့နေရာအဲ့နေရာလေးကိုခေါင်းနေမှာတက်ပါပါတယ်နောက်ခုကတော့ဒီရောကပါစင်ဂျာစီးထန်ကိုဖြုတ်ပါဖြုတ်ပါတယ်ဒီ leather ဒီ stock စီးရပါတော့ကျွန်တော်အခု Amazon ကနေဝယ်တာဖြစ်ပြီးတော့ချိုးထုတ်တာလည်းမစိုးဘူးပစ္စည်းပုံနေထားလည်းမစိုးမိုက်တယ်ဗကျူပါလေဒီကုပုံမှန်မြင်ရတဲ့အတိုင်းပဲကျွန်တော်ရခုနပင်လေးအမဲအောင်နဲ့ဒီကုလေသားရထိုင်ကုန်နဲ့အယောင်နဲ့လိုက်ဖတ်မှုရှိပြီးတော့အမြင်နေထားရပို့ပြီးတော့ကြွသွားစေလို့တင်ပါတယ်အားလုံးပဲဗီဒီယိုလေးကိုဆုံးတဲ့ဒီကြည့်ပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်